ဘဝနဲ့ရှင်ပြည်ယုံကြည်မှုတွေပေးထားလို့စံပြအနုပညာရှင်ဆုံးတဲ့ဖြစ်နေရတဲ့ဒေတိုးလူဇနီးမနဲ့ပရိသတ်ကျယ်လုံးမဲ့မင်္ဂလာပါရှင်။နိုင်ငံကျော်မင်းသားနေတို့ကတော့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုတွေကိုတယောက်တည်းသိမ့်ပိုက်ထားရုံသာမကကျော်ရွှင်စရာမိသားစုဘဝလေးကိုလည်းပရိသတ်တွေရှိကိုချပြပြီးတော့အားလုံးရဲ့စံပြဖြစ်အားကျစရာကောင်းအောင်နေထိုင်နေခဲ့ရပဲဖြစ်ပါရဲ့။နေတို့ကဟိုးရင်နှစ်တွေကလေးကအရန်ကိုနာမည်ကျော်ကြားပြီးတော့အရန်လက်ချုံမော်ရဲ့မင်းသားတက်လက်ဖြစ်တာကြောင့်ဘေးနားမှာမင်းသမီးတွေဝမ်းဝိုင်းလေနေခဲ့ပေမယ့်သူရန်ချင်းရတဲ့လူမျိုးချင်းတူတဲ့ရခိုင်သူလေးကိုရွေးချယ်ပြီးတော့လက်ထပ်သွားခဲ့ပါရဲ့။သောတိယပေလက်ထမင်္ဂလာပွဲကျင်းပလိုက်တဲ့နေတူကိုဇနီးဖြစ်သူသဲစုမြတ်ရွှေနဲ့လူငယ်ချင်းချင်းချစ်ကြိုက်နေတာမဟုတ်ပဲလူကြီးတွေသဘောတူလို့လက်ထလိုက်ရလာလို့အရင်တုန်းကတော့ထိနေခဲ့ကြပါရဲ့ဒါပေမဲ့နေတူနဲ့ဇနီးဖြစ်သူသဲစုမြတ်ရွှေတို့ကတယောက်နဲ့တယောက်အကြံလန်ချစ်ခင်ကြတာကြောင့်အခုလိုမျိုးရွှေလက်တွဲခဲ့တာဖြစ်ကြောင်းတဖြည်းဖြည်းနဲ့သက်တည်ပြလာခဲ့ပါရဲ့ပျော်ရွှင်စရာမိသားစုဘဝလေးကိုတားလေးဂုံရှိန်တိုးနဲ့အတူတည်ထောင်ထားခဲ့ကြပါရဲ့နေတူရဲ့တားလေးဂုံရှိန်တိုးကလည်းနေတူလိုမျိုးအရန်ကိုချုံမောသူလေးချစ်ပြီးအနှစ်ပညာဝါသနာလေးပါလုံးသူဖြစ်ပါရယ်နေတိုးအနေနဲ့အရင်ကလေးကအနှစ်ပညာရှင်မင်းသားတစ်လက်ဖြစ်တယ်လို့အခုလည်းဇကားပေါင်းများစွာကိုမင်းသမီးငယ်ငယ်ချောချောလေးတွေနဲ့အတူတကွတွဲဖက်ပြီးတော့ရိုက်ကူးနေကြရပါရယ်ဒါပေမဲ့လည်းဇနီးဖြစ်သူတဲစွမြတ်ရွှေကတော့နေတိုးပုံမှာလုံးဝမသင်္ကာရာမျိုးမရှိပဲအပြည့်အဝကိုယုံကြည်မှုတွေပေးထားတဲ့အတွက်သူတို့အိမ်တောင်ရင်လေးကအစဉ်ပြည့်ပြည့်နဲ့တည်ရှိနေနိုင်တာဖြစ်ကြောင်းနေတိုးကပြောပြလာခဲ့ပါရယ်အခုဆိုရင်တော့နေတိုးကအရင်တုန်းကတိတ်ပြီးတော့မရိုက်ဖူးခဲ့တဲ့အိမ်တောင်ကြီးဖောက်ကျန်တဲ့ဇက်ကားတွေကိုပါရိုက်ကူးနေခဲ့ပြီးတော့မင်းသမီးငယ်ငယ်ချောချောလေးတွေနဲ့တယောက်ပြီးတယောက်နဲ့တွေ့ကအမျိုးစုံရိုက်ကူးရေးပြုလုပ်နေခဲ့ပါရယ်ဒီလိုနဲ့ခက်ဆက်လုံးလာတဲ့မင်းသမီးတွေရဲ့အလားပါရီမှာနေတို့တယောက်တရားရင်မှုသွားမလားဆိုပြီးတော့ဇနီးဖြစ်သူကတော့လုံးဝမစိုးရိမ်ခဲ့ပါဘူးအထူးသဖြင့်ရိုက်ကူးနေတဲ့မင်းသမီးတွေကိုလည်းယုံကြည်တယ်လို့နေတို့ရဲ့ကိုချင်းတိတ်ခါကိုလည်းယုံကြည်တဲ့အတွက်အခုလိုမျိုးအထင်ထင်လွဲတာမျိုးမရှိပဲဘလို့ဇက်ကားကိုပဲရိုက်ရိုက်ကြည့်ပြပြနဲ့ခွင့်ပြုထားခဲ့တာဖြစ်ကြောင်းပြောပြလာခဲ့ပါ යි ဒီလိုမျိုးယုံကြည်မှုတွေရရှိအောင်လေနေတိုးအနေနဲ့သူ့ရဲ့ဘဝတစ်ခုလုံးနဲ့ကိုရှင်းပြီးတော့ဂတိတွေအထက်ထပ်ပေးပြီးယုံကြည်မှုကိုတည်ဆောက်ထားခဲ့ရလို့အားလုံးသိအောင်ပြောပြလာခဲ့ပါ යි အပေါ်ရန်စကလုံးတွေနဲ့ဂတိပေးတာမျိုးမဟုတ်ဘဲသူ့ရဲ့လုံးရက်တွေနဲ့ဘဝတစ်ခုလုံးကိုရှင်းပြီးတော့ဂတိပေးထားခဲ့တဲ့အပြင်အသွာလာအနေထိုင်ထားအစယုံကြည်စိတ်ချရအောင်လို့နေထိုင်ပေးခဲ့တဲ့အတွက်ဇနီးဖြစ်သူကသူ့အပေါ်မှာအပြည့်အဝယုံကြည်နေပြီးတော့ကိုချင်းတိတ်ခါကိုလည်းတန်တရားမဝင်ခဲ့တာဖြစ်ပါရဲ့နေတူကလည်းဇနီးဖြစ်သူနဲ့လက်မထက်ခင်ကလည်းအရှုံရှင်းမရှိခဲ့သလိုအခုဆိုရင်တော့ဇနီးတင်တဲ့တားလီရဲ့မျက်နှာကိုထောက်ပြီးတော့ပို့ပြီးတော့တအနေထိုင်ဆင်ခြင်းကလူတကာလေးစားအားကြရလောက်တဲ့မိသားစုလေးဖြစ်အောင်ကြိုးစားနေထိုင်ခဲ့ပါရဲ့သူရဲ့ဘဝတစ်ခုလုံးနဲ့ရင်းပြီးတော့လောရတွေနဲ့တက်တည်ကြကောင်ယုံကြည်မှုတွေအပြည့်အဝပေးထားတဲ့အတွက်ဇနီးဖြစ်သူရဲ့ယုံကြည်မှုကိုလည်းရရှိနေပြီးတော့အားလုံးကအားကြရတဲ့စံပြအနုပညာရှင်ဆုံးပဲဖြစ်နေရတယ်။နေတူတို့ဇနီးမနိုင်ကိုပရိသတ်ကြီးတို့ရောအားကြနေလားဆိုတာပြပြခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်။